မန္တလေးတိုင်းဒေသကြီးဝမ်းဝင်းမြို့အနားမှာပြင်းအား 3.5 Richter scale ရှိတဲ့အင်အားအနည်းငယ်ရှိမြေကလင်းတစ်ခုဒီကနေ့မနက်မှာလှုပ်ရှားသွားတယ်လို့မိုးစလဌာနကထုတ်ပြန်ပါတယ်။ဇူလိုင်15ရက်မြန်မာစံတော်ချိန်မနက် 9:48 မိနစ် 53 စက္ကန့်အချိန်မန္တလေးမြေကလင်းစခန်းမှာတောင်ဘက်82မိုင်လောက်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်းဝမ်းဝင်းမြို့ရဲ့အရှေ့တောင်ဘက်10မိုင်လောက်အကွာမြောက်လက်တီတွတ် 20.68 ဒီဂရီအရှေ့လောင်ကြီးကျူ66.11 ဒီဂရီအနက် 5 ကီလိုမီတာကိုဗဟိုပြုတ်ပြီးမြင်းကလင်းလှုပ်သွားတာဖြစ်ပါတယ်။မနေ့ညနေ 4:00 လောက်ကလည်းတမူးမြင်းကလင်းစခန်းမှတောင်ဘက် 62 မိုင်လောက်ကွာဝေးတဲ့ကလေးဝါမြို့ရဲ့မြောက်အရှေ့မြောက်ဘက် 9 မိုင်လောက်အကွာကိုဗဟိုပြုတ်ပြီးအင်အား 4.1 အဆင့်ရှိတဲ့အင်အားအနည်းငယ်ရှိမြင်းကလင်းတစ်ခုလှုပ်ရှားသွားတယ်လို့မိုးစလထုတ်ပြန်ချက်အရသိရပါတယ်ရှင်။ကရင်ပြည်နယ်တွင် COVID-19 ကာလလူမှုဖူလုံရေးမှတ်ပုံတင်ထားတဲ့အလုပ်သမား1900နီးပါးအတွက်ကျပ်သိန်း600ကျော်ကိုထောက်ပံ့ပေးအပ်ပြီးဖြစ်တယ်လို့ဇူလိုင်14ရက်မနက်ပိုင်းကကရင်ပြည်နယ်အစိုးရအဖွဲ့လူဝင်မှုကြီးကြပ်ရေးနဲ့လူစွမ်းအားအရေးအမြင့်ဝန်ကြီးဦးမင်းကိုခိုင်ကပြောပါတယ်။ပြည်နယ်တွင်းကဆက်ရုံအလုပ်ရုံ9ရုံကအလုပ်သမားတွေကိုတစ်ဖက်တစ်လမ်းကနေစာဝတ်နေရေးအဆင်ပြေစေဖို့အလုပ်သမား1900နီးပါးကိုထောက်ပံ့ပေးအပ်ခဲ့တာလို့ဆိုပါတယ်။အလုပ်သမားတွေအတွက်လူမှုဖူလုံရေးဥပဒေ73ခခွေနဲ့ပုံမှန်တရားအရလောက်ခလစာရဲ့40ရာခိုင်နှုန်းအကျိုးခံစားခွင့်ရရှိတဲ့အလုပ်သမားတွေကိုထောက်ပံ့ပေးအပ်တာပါ COVID-19 ကာလအမှတ်1ဘီလက်မြေဆက်ယုံတန်900ယာယီရနာထားခဲ့တဲ့ရက်ပေါင်း16ရက်တာအတွက်အမကန်အလုပ်သမား900ကျော်အတွက်ကျပ်သိန်းပေါင်း180ကျော်ကိုထောက်ပံ့ငွေကိုဆက်ယုံတာဝန်ရှိသူထံကိုလွှဲပြောင်းပေးအပ်ခဲ့ပါတယ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကထုတ်ပြန်တဲ့ Coronavirus Disease COVID-19 ကာလဆက်ရုံအလုပ်ရုံအလုပ်ဌာနတွေကိုလိုက်နာရန်ထုတ်ပြန်ချက်အရ April 20ရက်ကစတင်ပြီးတန်900ဘီလက်မြေဆက်ရုံဟာယာယီပိတ်ထားခဲ့တဲ့အတွက်အခုလိုထောက်ပံ့ငွေပေးအပ်ခဲ့တာဖြစ်ပါတယ်ရှင် COVID-19 ရောဂါကူးစက်ပြန့်ပွားတာကိုကာကွယ်ထိန်းချုပ်နိုင်ဖို့အတွက်ကယားပြည်နယ်တွင်ထုတ်ပြန်ထားတဲ့ညမထွက်ရအမိန့်ကို2လတိတိထပ်မံတိုးမြှင့်လိုက်တယ်လို့ဇူလိုင်14ရက်ရက်စွဲနဲ့မြို့နယ်အုပ်ချုပ်ရေးမှူးအသီးသီးကလက်မှတ်ထိုးထုတ်ပြန်လိုက်ပါတယ်။မေလ15ရက်ကစပြီးည12နာရီကနေမနက်4နာရီအထိညမထွက်ရအမိန့်ကိုထုတ်ပြန်ခဲ့ပြီးအဲ့ဒီထုတ်ပြန်ချက်ကိုဖြေလျှော့ခြင်းမပြုဘဲဆက်လက်ထားရှိမှာဖြစ်ကြောင်းအဲ့ဒီအမိန့်စာကိုလိုက်နာဖို့ပြက်ကွက်ရင်တည်ဆဲဥပဒေအရအရေးယူခံရမယ်ဆိုပြီးမြို့နယ်အသီးသီးကထုတ်ပြန်ထားပါတယ်။ည12နာရီကနေမနက်4နာရီအထိညမထွက်ရအမိန့်စာထုတ်ပြန်တဲ့ရက်မှ2လအတီဖြစ်ကြောင်းလဲပြည်내အတွင်းရှိမြို့နယ်9မြို့နယ်လုံးရဲ့အုပ်ချုပ်ရေးမှူးအသီးသီးကထုတ်ပြန်ထားပါတယ်ရှင်။ကချင်ပြည်내အတွင်း2020နိုဝင်ဘာ10ရက်ရွေးကောက်ပွဲအချိန်မှာ18နှစ်ပြည့်ပြီးပထမဦးဆုံးအကြိမ်မဲပေးရမယ့်လူငယ်မဲဆန္ဒရှင်ပေါင်း3000ကျော်ရှိပြီးတော့မိုးညင်းခရိုင်မှာအများဆုံးဖြစ်တယ်လို့ရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းကတီးရပါတယ်။မွန်ညင်းခရိုင်ရွေးကောက်ပွဲကော်မရှင်အရာရှိကဇူလိုင်13ရက်မွန်ညင်းခရိုင်ရွေးကောက်ပွဲကော်မရှင်ရုံးခန်းမှာနိုင်ငံရေးပါတီတွေနဲ့လုပ်ငန်းညှိနှိုင်းဆွေးနွေးပွဲမှာမြစ်ကြီးနားဗမော်ပူတာအိုမွန်ညင်းခရိုင်လေးခရိုင်ရှိမဲဆန္ဒရှင်တွေရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ပြောကြားခဲ့တာဖြစ်ပါတယ်။အသစ်ဆက်ဆက်စတင်မဲပေးရမယ့်လူငယ်အရေအတွက်ဟာမွန်ညင်းခရိုင်မှာ9000ကျော်ဗမော်ခရိုင်မှာ3000ကျော်မြစ်ကြီးနားခရိုင်မှာ2000ကျော်ပူတာအိုခရိုင်မှာ9000ကျော်ရှိတဲ့အတွက်မွန်ညင်းခရိုင်ကအများဆုံးပဲလို့မွန်ညင်းခရိုင်ရွေးကောက်ပွဲကော်မရှင်အရာရှိဦးမျိုးမင်းဦးကပြောပါတယ်။မွန်ညင်းခရိုင်တွင်မွန်ညင်းနဲ့ဖားကံမြို့နယ်နှစ်ခုပေါင်းမဲဆန္ဒရှင်3000လောက်နဲ့မိုးကောင်းမြို့မှာ3000လောက်ရှိနိုင်မယ်လို့ကော်မရှင်ကပြောပါတယ်။2020ရွေးကောက်ပွဲမှာဝင်ပြိုင်မှုအတွက်ကိုယ်စားလှယ်လောင်းတင်သွင်းခဲ့တဲ့ပါတီတွေကတော့မွန်ညင်းမှာ10ပါတီ၊ဖားကံမှာ9ပါတီနဲ့မိုးကောင်းမှာ12ပါတီရှိပါတယ်ရှင်။မွန်ပြည်နယ်မှာ COVID-19 ရောဂါကြောင့်ထုတ်ပြန်ထားတဲ့အမိန့်ညွှန်ကြားချက်တွေကိုဇူလိုင်31ရက်အထိတက်တန်းထပ်တိုးလိုက်ကြောင်းမွန်ပြည်နယ်အစိုးရအဖွဲ့ကဇူလိုင်14ရက်မှာထုတ်ပြန်ကြေညာလိုက်ပါတယ်။ဒီကြေညာချက်မှာတော့လူစုလူဝေးနဲ့ကျင်းပမဲ့ပွဲလမ်းသဘင်အခမ်းအနားတွေကိုရပ်ဆိုင်းထားဖို့အပါအဝင်နေရပ်ပြန်တွေအတွက်ထုတ်ပြန်ထားတဲ့ညွှန်ကြားချက်9ချက်ကိုတက်တန်းထပ်တိုးထားတယ်လို့ဆိုပါတယ်။ဒါအပြင်ပြည်နယ်တွင်းရှိပန်းချံ၊ကန်းချေ၊ရေတံခွန်တွေ၊အပန်းဖြေစခန်းတွေ၊ရုပ်ရှင်ရုံနဲ့ KTV ဆိုင်အားလုံးကိုအရင်အတိုင်းဆက်ပိတ်ထားရအောင်မှဖြစ်ပါတယ်။ဖြေလျှော့မှုတွေအနေနဲ့အခုအခါလက်ဖက်ရည်ဆိုင်၊စားတောက်ဆိုင်နဲ့အရက်ဘီယာဆိုင်ပြန်လည်ဖွင့်လှစ်ရောင်းချခွင့်ပေးထားပြီးတော့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကနေထုတ်ပြန်ထားတဲ့ညွှန်ကြားချက်အတိုင်းလိုက်နာဆောင်ရွက်ရမှဖြစ်ပါတယ်။
Agulu, Tatan told me like that, he then ra a mango, like Nazim machine, Gusa yoga, Gagwen, Nini, Ubrine, here you do a melo sutabarish. Pidu party, Ogata, Ukoko Jigo, Lulay lo, Facebook, Samyanama, Jeta, Pop Yage Duga, Tuya, Loyan Nepatapi, July, Sally, and Nile Banga, Eawri Dine Daji, Pidu party, Yoma, Lapi, Tauman Kevare. Tune in, Facebook, Samyanama, Jeta, Pop Yage, and Nepatapi. Tuha, Nangaye party, Pe party, Roma, Moen Tadalu, Tuna Male, Peduma Mashi Jaune, La Payezai Taye, the Rimpilawe, a tene, posting a rada, Piedelo, Domenedu, Usaming up your sugevare. Below Pipe, tu a madre, la be Domenalu, Usaming up your dovare. A saga rod, the Aswebo address is in Gabby me, Tune, a set to a yaja ma, Domeme, Piolo, Lacangeralu. Eauri dined it that jiga, Pidu party, Ogata, Uti Haga, your varishin. Eauri dined it that jim, yam yam yune, she, legwimia, a twin, thin and pier, shrek, curry, jayam nirajang, side your eight anama, queen sin, pinna, baby, kayuka, where it, jimba, niarelo, mune, side your uzi tanaga, tiabare, yam yam yune ring, a jiva repeat day, ganji jiva osu, ganjang jiva osu, the jayang jiva osu, madobin jiva osu, lay in dan, jiva osu. Now, Gemini, Jira also rima, she did, legwad rima, Sabavin rego, Piasi nine, shwek you re, jayao ni raja, shwek you nene, a drag, you cowberry, pulo niarello, yam yam yone, saibue uzi tana, uzi mu, utemang yanga, piovare. Eauri dined it daji a dream, moya di zaba, saibu jengo, melama, octovala, a dream, saibu loca in jabi, the cho di da rima, a good name, mojo gala, Sabavin, pio tangje, Sabavin, tanu jane, piovin tatan, conyama, salia da lao she. Sabagan rego, shrek you re, Kaipia, Sadon Jen, Kaniarello, Dedagan let the Marizigani Tia Barishin. Nyama, Lias is swaying, cana, Pumbio Dodei, a dread, Tai Soyaga, Pangwe, Dedama, Ling a billion, Toki Dabu, a deep you like jar, Bangal Post, the Rima, Digani, Pop Yabare. Tai Soya, Pioy so when she do, Rechta, Dana Direk Ga. Tichengweha, a Nijan Nangan Rinessa Sanye, Bumu Kaimezebo, Gana Usa, a pint of coup, Piedelo, July, Salia Gap, your bare. A Nijan Nangan Yane, Sibaye, Pombio Dodamu, Bubang Sangye Agency, Nene, Yamananga Apo, Chengwe, Domian Season Babo, Dawan Shinebi, Tichengweha, Shango Muye, Liaseda, Tolo Namu Doda Yene, Salo Yesaya, Canary, a dread, you read a loose subare. Tichengweha, Tang Soya, Natowna said Degani, Natowna said Dom Panaye. Ganeda, Gala, Badger, Conyana Sago, Dadama, Dinni, Billion Negani, Tote, Bidama, Piedelo, Rechta, Dana Direk Gap, Yovare. Yamananga and Nene, Chingwe, a board, Dunne, a dono, De Dadama, Nga, Yaga, no net a do, Netonze, Sajone, Yayunima Pipare. Sajo by the board, Duni Jedri, a ya. Yamananga and Nene, DC Mangema, Gonzine, Wonsa Muri, Yangaze, Yaga, no, Tananga, Yayu Yama Pippi, Tang can track a jambe. Engineer Rene account a posang yama pitelu, pop yabare. Leshi a chain tea, tiny nanga ha, singabune, deonang and be ye, Yamanang and ma, tatiam yaw, jenny no namu, amyazon lotari nang and pibarishin. Jue yga janare, COVID 19 yoga, a debut luna did the oo, tamman, twishi de lo, jama yine, agaza wunji tanaga, maninaga, the rento piamare. Luna de ha, Yangon die, say ji canal do munene. At that, don't say conan ne a mute me to oop pipiro, like munema, a toa la canta, sanji cantaya do pipare. A muta gemma e da quemusaya tana, Yangonga, da quenamuna, sheangas and naku. Say to the na uzi tanaga, da quenamuna, nea liza shaku. Pidu gemma e da quemusaya tana, mandalega, da quenamuna, da ya liza nakune. Shangong Yo, a mad day, Demero, Sayonji, Kadin the Tonga, Dakwenamuna, Naya Lise, Suzuba, Tong Konea, Tonsa Chaku, Sese Pizigayama, Luna did the oo, Tapiro, Twishi Gayaraba, July Sangaye, Menet, Shinai, a team, Yamanangama, COVID 19, Yoga, Dakwe, a debut Luna, Tonya, Tonsa Kuna oo, There's on to Chau oo, Najain Zadai, Bo, Matwishi, Naya, Chau set, Une, Eddie Tega, Naya Lise, Go Ugo, Sayongani, Singwin, Puget, B. Piparishin. Rakhine, Rambian Yone, Elejang Jama, July Satayaga, Demeros Jang Pugani, Pansy, Korsang Dwadu, Chayo Tega, Go Sumiton, the Song Dwade, Subiro, July La Salianima, Ma Imuma, Yesakangani, a Jang Jagabare.
မိသားစုဝင်တွေဟာမအီမျိုးဆေးရုံရင်ခွဲရုံအတွင်ကိုစိုးမြင့်ထွန်းရဲ့အလောင်းကိုတွားရောက်ကြည့်ရှုရမှာဒဏ်ရာတွေတွေ့ရှိရတယ်လို့မိသားစုဝင်တူဦးကTVB ကိုပြောပါတယ်။လက်ဘင်းကိုကျိုးနဲ့ဆွဲထားတဲ့ဒဏ်ရာအပြင်မျက်နှာနဲ့ခေါင်းနှောက်ဆေးမှာလည်းဒဏ်ရာတွေတွေ့ရပြီးရင်ခွဲဆစ်ဆေးထားတာတွေ့ရတယ်လို့လည်းမိသားစုဝင်ကပြောပြပါတယ်။ တေဆုံးသွားသူဟာပြစ်မှုတစုံတရာကျူးလွန်ခဲ့တာမျိုးမရှိဘဲအသက်ခံရတာကြောင့်အမှုမှန်ကိုဖော်ထုတ်ပေးဖို့မိသားစုဝင်တွေကတောင်းဆိုလိုက်ပါတယ်။တေဆုံးသွားသူကိုစိုးမြင့်ထွန်းဟာအေအေတပ်ဖွဲ့ဝင်တဦးဖြစ်တယ်လို့ဝန်ခံထားတယ်လို့ထောက်နှစ်ရှည်ကြားခံရမှာကိုစိုးရိမ်လာကြောင့်မိမိကိုယ်ကိုကြိုးစွဲချတေဆုံးသွားတာဖြစ်ပြီးမအီမျိုးမှရဲစခန်းမှာတင်မှုတေခင်ဖွင့်လှစ်ထားတယ်လို့မြို့နယ်
ထိန်းသိမ်းထားသူ6ဦးတဲ့ကအမျိုးသားတအူးကျိုးဆွဲချတက်တည်သွားတယ်လို့တမရတဲ့ရင်ထုတ်ပြန်ချက်အရသိရပါတယ်။ရမ်းမြို့နယ်မင်းကြောင်တရာအနီမှာလုံချိုင်းတပ်ဖွဲ့ဝင်တွေကကျွန်း23ရက်ညပိုင်းကမင်းကြောင်တရာဘက်ကနေအလဲချောင်းကြီးရဘက်ကိုမောင်းနှင်လာတဲ့စိုက်ကယ်တစ်စီးနဲ့လူနှစ်ဦးကိုမတင်ကလို့ရပ်တန့်ဆစ်ဆေးရမှာ ไซเกนอกก็ไล่ป่าลาดูลွယ်ท่าได้ลွယ်ไอ้อตรวจมาช่องละมาลောက်ရှိတဲ့ธรรมยาว2ช่องละไถตะคู่ตะแคอะเต้2ลုံးเนี่ยสะสะปิสิริတွေ့ရှိလို့ဖမ်းဆီးထိန်းသိမ်းခဲ့ပါတယ်စစ်ဆေးချက်တွေအရာသူတို့2ဦးဟာအေးအေးအဖွဲ့ဝင်ဖြစ်တယ်လို့သိရှိရကြောင်းဆိုပါတယ်သတင်းဆက်အရလုံချုံရေးတပ်ဖွဲ့ဝင်တွေကအလဲချောင်းကျွာကိုဇူလိုင်12ရက်နေ့နေ့လယ်ပိုင်းမှာတွားရောက်ပြီးရှာဖွေစစ်ဆေးဖော်ထုတ်
ပြီးတော့မအီမြို့မှာရဲစခန်းတီးတန့်အဆောက်အအုံမှာတအူးစီထားရှိထိမ့်သိမ့်ခဲ့တယ်လို့ဆိုပါတယ်ဇူလိုင်17ရက်နေ့6နိုင်ခွဲလောက်မှာတော့စွမြင့်ထွန်းဟာသူ့ကိုချီနှောင်ထားတဲ့ကျိုးကိုဖြီးပြီးခေါင်းမိုးထုတ်တန်းမှာကျိုးဆွဲချသေဆုံးနေတာတွေ့ရှိရတယ်လို့တပ်မတော်သတင်းမှာဖော်ပြပါတယ်သေဆုံးသူကိုလုံထုံးလုံနေတဲ့အညီဆောင်ရွက်နိုင်ရေးမအီတိုင်းနယ်စေယုံကိုပို့ဆောင်စစ်ဆေးနေပြီးကြံရ
င်လနာ39လိန်လယ်လျှောက်ထားတယ်ဆိုပြီးတရားစွဲဆိုခံထားရတဲ့ဒေဒီယန်မြို့နယ်လေးကျေးရွာចောင်းဆရာအမှုကိုနှစ်နှစ်နီးပါးကြာလာပြီးဖြစ်လို့နှစ်ဖက်ရှင်းနေရတဲ့ညှိနှိုင်းပြီးအ мян ဆုံးအမှုပြည့်ပြတ်အောင်စစ်ဆေးဆောင်ရွက်သွားမယ်လို့ဒေဒီယန်မြို့နယ်တရားသူကြီးကပြောပါတယ်ဇူလိုင်လ15ရက်က49ချိန်မြောက်ရုံးချင်းမှာဒေဒီယန်မြို့နယ်တရားသူကြီးဒေါ်ရတနာဖြိုးဝေကပြောဆိုခဲ့တာပါအမှုကို2018ခုနှစ်ဩဂတ်2ရက်နေ့ကပုံမှန်402468စတဲ့ပုံမှန်တွေနဲ့လေးကျေးရွာចောင်းဆရာနဲ့ចောင်းအကျိုးတော်ဆောင်တို့ကိုစတင်တရားစွဲဆိုခဲ့တာဖြစ်ပါတယ်46ချိန်မြောက်ရုံးချင်းဖြစ်တဲ့2020ခုနှစ်ဇွန်လ18ရက်နေ့မှာဒေဒီယန်မြို့နယ်တရားရုံးကစွဲချက်တင်ဖို့အတွက်အမိန့်ချမှတ်ခဲ့ပါတယ်လက်ရှိအချိန်မှာအမှုနဲ့ပတ်သက်ပြီးရောက်ရှိနေတဲ့အစင်ကတော့ဒီတရားခံတွေကိုစွဲချက်တင်ပြီးပြန်ခေါ်တက်သေးဆက်ဆေးနေပြီဖြစ်ပါတယ်တရားခံဘက်ကခံပြတက်သေးစရင်တင်ပြရခြင်းမရှိသေးလို့အမှုကိုအချိန်ဘလောက်ကြာကြာဆက်ဆေးမယ်ဆိုတာကိုတော့တိတိကျကျပြောလို့မရသေးဘူးလို့ဆိုပါတယ်လေးကျေးရွာចောင်းဆရာနဲ့အကျိုးတော်ဆောင်ကော်မတီဝင်တရားစွဲခံရတာနဲ့ပတ်သက်ပြီးမတရားတရားစွဲခံရတာဆိုပြီးတော့2018ခုနှစ်ဩဂတ်လ12ရက်ကပညာရေးဝန်ထမ်းတွေဒေသခံပြည်သူတွေနိုင်ငံရေးတကြွလှုပ်ရှားသူတွေကဒေဒီယန်မြို့မှာဆန္ဒဖော်ထုတ်ခဲ့ကြပါသေးတယ်ရှင်။အေယဝရီတိုင်းအတွင်းရှိကမ်းခြေတွေဖြစ်တဲ့ချောင်းသာငွေဆောင်နဲ့ဂေါရင်ဂျီစတဲ့ကမ်းခြေဒေသမှာရှိတဲ့ဟိုတယ်နဲ့တဲခိုခန်းတွေအပါအဝင်ခီးသွွားဧည့်သည်ဝင်ရောက်မှုပြန်လည်ဖွင့်လှစ်ဖို့ကိုစီစဉ်ဖို့အတွက်တိုင်းအစိုးရအဖွဲ့ရုံးကသတင်းထုတ်ပြန်ခဲ့ပါတယ်။တိုင်းအစိုးရအဖွဲ့ရုံးသတင်းထုတ်ပြန်တဲ့စာမျက်နှာကတဆင့်ဇူလိုင်14ရက်ညပိုင်းမှာတိုင်းအတွင်းရှိကမ်းခြေများကိုကျမရင်းနဲ့အကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့စီမင်းစည်းကမ်းတွေနဲ့အညီဖွင့်လှစ်နိုင်ရေးစီစဉ်ဆောင်ရွက်သွားဖို့ဖော်ပြထားတာပါအပန်းဖြေတက်တက်နဲ့လူစုလူဝေးဖြစ်မှဆိုလို့ကမ်းခြေဒေသရှိဟိုတယ်နဲ့တဲခိုခန်းတွေကိုလကုန်အထိပိတ်ထားအောင်မှဖြစ်ပြီးတော့မြို့ပေါ်ရှိဟိုတယ်နဲ့တဲခိုခန်းတွေကိုကျမရင်းဝန်ကြီးဌာနရဲ့တတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့အညီပြန်လည်ဖွင့်လှစ်ခွင့်ပေးမှဖြစ်ပေမဲ့လည်းစစ်ဆေးမှုတွေကိုအရင်အတိုင်းပဲပြုလုပ်သွားအောင်မယ်လို့တိုင်းအစိုးရအဖွဲ့ရုံးကနေသိရပါတယ်တိုင်းအတွင်းမှာရှိတဲ့ရုပ်ရှင်ရုံတွေ၊ဗီဒီယိုရုံတွေ၊ကာရာအိုကေတွေနဲ့စင်တင်ဖျော်ဖြေရေးလှုပ်ဆောင်တဲ့နေရာတွေကိုတော့ဇူလိုင်လကုန်အထိပိတ်ထားမှာဖြစ်တယ်လို့ဆိုပါတယ်ရှင်။
ရခိုင်ပြည်နယ်ရသေးတော်မြို့နယ်ချင်းခါလီကျေးရွာအနီးအေးအေးနဲ့တက်မတော်တိုက်ပွဲဖြစ်ပွားပြီးကျေးရွာတွင်ပိတ်မိနေတဲ့တက်ကြီးရွယ်ဦးတွင်နဲ့ဖမ်းဆီးထားသူတွေကိုဇူလိုင်16ရက်ညနေ၄နာရီကျော်လောက်ကကယ်ထုတ်လာနိုင်ပြီးတေဆုံးသူတဦးရဲ့အလောင်းပျောက်ဆုံးနေတယ်လို့ကျေးရွာအုပ်ချုပ်ရေးမှူးဦးထွန်းတင်ဆိုကပြောပါတယ်။တေဆုံးနယ်လို့ကျေးရွာအုပ်ချုပ်ရေးမှူးအတီးပြုပြောကြားတဲ
တေဆုံးသွားသူအသက်65နှစ်အရွယ်ဦးထွန်းမောင်စင်ရဲ့ရုပ်အလောင်းကပျောက်ဆုံးနေတာပါ။တနင်္လာမှကိုပြောမိတဲ့အတွက်လဲတောင်းမှန်တယ်လို့ကြေးရွာအုပ်ချုပ်ရေးမှုဦးထွန်းတင်ဆိုကပြောပါတယ်။လူဦးရေ600 ကျီရွေကြောက်ခဲ့ပြီးတော့ကလေးတူအပါအဝင်ဒေသခံ၃ဦးမှလည်းထံရရရရှိသွားခဲ့ပါတယ်။လက်နက်ကြီးတွေကြောက်ရောက်တဲ့အတွက်ကျေးရွာသူကျေးရွာသားအများစုဟာဘေးလွတ်ရာတွေကိုထွက်ပြေးတိမ်းရှောင်ခဲ့ရပြီးမပြေးနိုင်မဲ့ကြံနေခဲ့တဲ့တက်ကြီးရွယ်ဦးတွေကိုဇူလိုင်14ရက်ညနေ၄နာရီကျော်လောက်မှဒေသခံတွေကသွားပြီးကယ်ထုတ်ခဲ့ကြတာပါရှင်။ ပိုကလေးမြို့နယ်တယောကျောင်းကြီးကျေးရွာအုပ်စုသဲပြူကျေးရွာမှာဇူလိုင်14ရက်ညနေပိုင်းကအသက်32နှစ်အရွယ်အမျိုးသားတဦးမိကျောင်းဆွဲခံရပြီးဂရုံကနိကျေးရွာတိုက်နယ်စေယုံမှာဆေးကုသမှုခံယူနေရတယ်လို့စေယုံရဲ့ဆရာဝန်ဒေါက်တာညံမင်းကသူ့ရဲ့လူမှုကွန်ရက်မှာဖော်ပြထားပါတယ်။အသက်32နှစ်အရွယ်ကိုမျိုးစော်ဟာညနေ6နာရီလောက်ကလေရောဂါနဲ့ပြန်လာပြီးအိမ်ရှိချောင်းထဲမှာရေစစ်တဲ့အချိန်ရေဆင်းချိုးနေ
Mijang Kaiti Kayare, Apo, Janshine, Yabet Chirane, Mijang Ye Ugangu Kalaita Jau, Yabet Chitlo Yogo, Taman Kaiti B, Mijang Le Jerego Senwaraba. Gomuzo, Mijang Kaiti Gera Jang, Weber, Panangjo, Sopje Diane, Panangjo, Pietrawabi, Dianaga, Elia, Alamala Shire Lusuvare. Tabi, Weber, Chibuama, Paupia, Dongu, Yashi Gedalo, Yabet, Du Aupai, Elia, Dongla Malau Shire, Sopje Diana Kule. Yashi Tabare. Eri now, Eliat Lama Laushire, Yabet Chidalong, Sobier Tanya, Tongu, Yashi Gere Abien, Eliat, Dis Sendimida Laushire, Yabet Chijinwo, a Dwimbet, Bobier Tanya, the Ku, Yashi Tarajang, Krongani, Dine, Seyoma, a Dwin Luna, Pie, Sekuda Mu, Kanyuniare Lu Subarishin.